ဆန်းအောင်ဆိုတဲ့အကောင့်ပန်ရှင်ကတပည့်တော်အမျိုးသမီးနဲ့မကြာခဏဆိုသလိုရန်တွေဖြစ်နေတတ်တယ်ဖေဟာရန်ဖြစ်တာကလည်းအသေးအမွှားလေးတွေပါတပည့်တော်ရန်မဖြစ်ချင်တော့ပါဘူးဒါပေမဲ့တွေ့တာနဲ့ရန်ဖြစ်တာပါပဲဖေဟာစီးပွားရေးကလည်းအဆင်ပြေပါတယ်ဘယ်လိုနေထိုင်ရမယ်ဆိုတာဟောကြားပေးပါဖေဟာဆိုပြီးတော့ Messenger ကနေစာလေးရေးပို့ထားတယ်ပခုတ်ကူဆရာတော်ကြီးကပြောဘူးတယ်နှစ်ယောက်ပေါင်းရင်မတည့်စီနဲ့တယောက်တည်းတဲ့အောင်နေတဲ့အဲ့လိုပဲပြောရပါမယ်နှစ်ယောက်ပေါင်းရင်မတည့်ပါစီနဲ့တယောက်တည်းလေတဲ့အောင်နေပါလို့ပြောရမယ်နှစ်ယောက်ပေါင်းရင်မတည့်စီနဲ့ဆိုတာကသူဒေါသထွက်နေတဲ့အချိန်ကိုကရှောင်းနေလိုက်ပါလျှော့ပြီးထားလိုက်ပါသူဒေါသထွက်နေချိန်ကိုပါဒေါသပြိုင်းထွက်လိုက်မယ်ဆိုရင်သူဒေါသနဲ့ကိုဒေါသနှစ်ယောက်ပေါင်းဒေါသချင်းတဲ့တူးသွားရင်အဆင်မပြေဖြစ်မှာပေါ့ဒါကြောင့်သူဒေါသနဲ့ကိုဒေါသမတည့်အောင်အမြဲတမ်းလမ်းလွှဲပေးထားပါလို့ပထမဆုံးပြောချင်ပါတယ်သူဒေါသထွက်နေတဲ့အချိန်ကိုဒေါသကိုမထွက်ပါစေနဲ့ကိုဒေါသစိတ်ဆိုးနေတဲ့အခါလဲသူကဒေါသကိုမထွက်စေအောင်ဒေါသချင်းတဲ့မတိုးအောင်ပြုမှုနေထိုင်ကြပါလို့ပထမဆုံးပြောချင်ပါတယ်နောက်တယောက်တည်းတဲ့အောင်နေပါတဲ့တယောက်တည်းတဲ့အောင်မနေနိုင်ရင်လဲဝန်းကျင်နဲ့ပါအဆင်မပြေဖြစ်တတ်တယ်ဥပမာအလုတ်ကအဆင်မပြေလို့ပြန်လာတဲ့အခါအိမ်ရောက်တော့လဲမကြေမနက်တွေဖြစ်နေပြီးတော့ကိုယ်စိတ်နဲ့ကိုမတည့်ဖြစ်နေတဲ့အချိန်မိမကကိုရီလို့ခေါ်ရင်ကိုဘာလဲကွာနန်းကြီးတယ်ဆိုတာမျိုးကိုယ်စိတ်နဲ့ကိုအဆင်မပြေတဲ့အခါဝန်းကျင်ကိုကအကောင်းမတုံ့ပြန်နိုင်တာမျိုးကလည်းမကောင်းပါဘူးဒါကြောင့်ကိုယ်စိတ်နဲ့ကိုလည်းအမြဲတမ်းတဲ့အောင်နေအောင်ကြိုးစားပါကိုယ်စိတ်နဲ့ကိုဘာသာကိုတယောက်တည်းအလိုမကျတာတွေဖြစ်နေတာများရင်လေဝန်းကျင်နဲ့အဆင်ပြေမယ်မဟုတ်ပါဘူးနောက်တစ်ခုကအကြည်စားတန်ရံဖြေးဆိုတဲ့စကားလေးလဲကြားဘူးတယ်တူနဲ့တူအကြည်စားတန်တာမျိုးနောက်တာပြောင်းတာစတာမျိုးတွေကိုအထူးဂရုစိုက်ရပါမယ်ပုံမှန်မဟုတ်ချင်တဲ့ဆက်ဆံရေးဟာစိတ်ကိုကတိကအောက်ဖြစ်စေတယ်ဖော်ရွှေခြင်းတဲ့အခါနင်းကန်းဖော်ရွှေပြီးတော့မကြိုက်တဲ့အခါမျက်နှာကြီးပြောင်းသွားတတ်တာမျိုးဟာလဲတစ်ဖက်လူမှာအဆင်မပြေတာတွေဖြစ်ပြီးတော့ဆက်ဆံရေးအဆင်မပြေတာတွေဖြစ်တတ်တယ်တချို့ဇနီးမောင်နှံတွေကောင်းနေတဲ့အချိန်ဆိုပကံတစ်ချက်တည်းနှစ်ယောက်ထိုင်စားတော့မလို့တယောက်ပါဇက်တယောက်ကခွန့်မှစားခြင်းတလို့ပုံမှန်မဟုတ်တဲ့ဆက်ဆံရေးတွေနဲ့ဆက်ဆံကြတယ်အဲ့လိုမလုံနိုင်တဲ့အခါစိတ်တွေကတိကောက်ဖြစ်နေတတ်တယ်မကောင်းတဲ့အချိန်ကြပြန်တော့လဲတဝိုင်းတည်းနောက်ကျောပြီးစားကြပြန်ရော့ဒါကြောင့်ဆက်ဆံရေးကလည်းထိမ့်သိမ့်သိမ့်သိမ့်နဲ့အလဲအလတ်ပုံမှန်ဖြစ်နေဖို့လိုတယ်လို့မြင်မိတယ်အများဆုံးဖြစ်နိုင်တဲ့အဆင်မပြေမှုရဲ့အစကတော့အပြောအဆိုကအဓိကကြမယ်လို့ထင်ပါတယ်။ဘာကြောင့်လဲဆိုရင်စကားဆိုတာအနီးကနေလည်းပြောရတယ်။အဝေးကနေလည်းပြောရတယ်။ရှေ့တင်လည်းပြောရတယ်။ကိုယ်ရာလည်းပြောရတယ်။နှစ်ဦးရဲ့ဆက်ဆံရေးအများဆုံးအရာကိုပြောပါဆိုရင်စကားပြောခြင်းပါပဲ။အဲ့ဒီအများဆုံးထိတွေ့ဆက်ဆံမှုဖြစ်တဲ့စကားပြောဆိုမှုကိုဆင်ញင်ဖို့လဲလိုမယ်လို့ထင်ပါတယ်နှစ်သက်စရာနားချမ်းသာအောင်ချိုးသားချီးမွမ်းအေးချမ်းတဲ့စကားကိုပြောပါဆိုလို့တူနဲ့တူပြောပြီးဆိုရင်နှစ်သက်စရာကောင်းတဲ့စကားတွေကိုပြောနိုင်အောင်ကြိုးစားပါနားချမ်းသာစေမဲ့စကားမျိုးကိုပဲပြောနိုင်အောင်ကြိုးစားပါမယားနဲ့နွားမတနာနဲ့လို့ကိုကပြောတယ်ဆိုရင်သူကလည်းယောက်ျားနဲ့ခွေထမင်းမကျွေးနဲ့လို့ပြောဆိုမှာပေါ့ဟဲ့ကောင်မဆိုရင်ဘာတုံးလို့ထူးနိုင်တယ်လို့ရှင်မရေလို့ခေါ်ရင်လဲရှင်လို့ထူးနိုင်မှာပါဒါကြောင့်နှစ်သက်ဖွယ်စကားနားချမ်းသာစရာတွေကိုပဲပြောပြအောင်ကြိုးစားပါနောက်ချိုးသားတဲ့စကားကိုပြောနိုင်အောင်ချီးမွမ်းတဲ့စကားမျိုးကိုပြောနိုင်အောင်ကြိုးစားပြောဆိုဆက်ဆံကြရင်လဲရန်ဖြစ်စရာအကြောင်းတွေနည်းသွားနိုင်ပါတယ်နောက်ဆုံးညီကုန်းချုပ်အနေနဲ့တရားသဘောလေးနဲ့ပြောရရင်
ရန်ဖြစ်တယ်ဆိုတာတကယ်ကတော့လူတွေမဟုတ်ပါဘူးလူတွေမှာလောဘတွေဒေါသတွေမာနတွေကဝန်းနေကြလို့လူတွေကရန်ဖြစ်နေကြရတာပါဒါကြောင့်လူတွေမှာလောဘတွေဒေါသတွေမာနတွေလျှော့ချနိုင်ရင်ရန်ကိုဖြစ်ပါဆိုရင်တောင်ဖြစ်မှာမဟုတ်ပါဘူးသူ့အချစ်တွေအားလုံးသိမ့်ယုံရခြင်းတဲ့လောဘမျိုးတွေသူများကိုမျက်လုံးနဲ့ကြည့်ရင်တောင်မကြိုက်တဲ့အိတ်တာမစ္စရိယမျိုးတွေငါကသူ့ကိုနိုင်ကျင်တာဆိုတဲ့လောဘမာနမျိုးတွေအဲ့ဒါမျိုးကိလေသာတွေလူတွေမှာဖြစ်နေကြလို့လူတွေကကိလေသာတွေအကြိုက်ရန်ဖြစ်နေကြတာဖြစ်တယ်လို့ပြောချင်ပါတယ်လူတွေမှာအဲ့ဒီစိတ်အဲ့လိုကိလေသာတွေမရှိရင်ရန်မဖြစ်ရင်တတ်မှာဆိုရင်တောင်အသေးတာခံလောက်ပါတယ်ရန်ကတော့ဖြစ်လို့ရမှာမဟုတ်ပါဘူးလူမှာလောဘမရှိရင်ခိုးလို့မရဘူးလူမှာဒေါသမရှိရင်ဆူးမရဘူးဆဲမရဘူးရိုက်မရဘူးဆူတာဆဲတာရိုက်တာတွေကလူမဟုတ်ဘူးဒေါသတွေဖြစ်တယ်လူမှာမာနမရှိရင်ပြိုင်ခြင်းဆိုင်ခြင်းနိုင်ခြင်းတာမျိုးဖြစ်မရပါဘူးပြိုင်ခြင်းဆိုင်ခြင်းနိုင်ခြင်းတယ်ဆိုတာကလည်းလူမဟုတ်ဘူးလူမှာမာနတွေဝင်နေလို့ဖြစ်တာဒါကြောင့်ခိုးတာလူတာလူမဟုတ်ပါဘူးလောဘပါဒါကြောင့်ဆူတာဆဲတာရိုက်တာနှက်တာလူမဟုတ်ပါဘူးဒေါသပါလူတွေမငြိမ်းချမ်းတာလူကြောင့်မဟုတ်ဘူးကိလေသာတွေကြောင့်ပါဒါကြောင့်ဘုရားကကိလေသာကိုပယ်ဖို့တတ်ဖို့ဟောခဲ့တာပါလို့ပြောကြရင်းနဲ့ညီကုန်းချုပ်လိုက်ချင်ပါတယ်အားလုံးအတိမှန်၍အမှန်သိပြီးတော့ဘဝငြိမ်းချမ်းစွာရှောင်လန်းနိုင်ကြပါစေလို့ဆန္ဒပြုရင်းပဲညီကုန်းချုပ်လိုက်ပါတယ်